နေ့ရောက်ရှိနေတာဆိုတော့ကျွန်တော်တို့အလုံးမျိုးနဲ့ကန္နာလမ်းပေါ်မှာရှိတဲ့ကျွန်တော်တို့ပါရာဖော်ရက်စီလန်ကိုကျွန်တော်ညီကိုမြောက်ရောက်ရှိနေပါတယ်ဆိုတော့ကျွန်တော်တို့အခန်းထဲကိုပတ်ကြည့်အောင်အခန်းထဲရင်မကြည့်ခင်ကျွန်တော်တို့ဒီမှာရှိတဲ့ဒီ facility လေးကိုကြည့်လိုက်ရအောင်နော်ကဲကျွန်တော်တို့တက်ခဲ့ပါအောင်ခဲ့ပါဦးဒါတော့ကျွန်တော်တို့ဒီ lift နေရာဖြစ်တယ်ပေါ့နော်ဒီဘက်ဆမ်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ရေဦးကန်ရှိမယ်အဲ့တော့သူ့ရဲ့ဒီရေဦးကန် space နေတာပေါ့နော်ဘာဆိုလို့ရှိရင်တော့ကျွန်တော်တို့ရေဦးကန်သူ့ရဲ့ space ရောရေဦးကန်ရှိမယ်နောက်ပြီးတော့ပုံမှန်ကျွန်တော်တို့ဒီအကစားလုပ်ဖို့အတွက်ပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီကျင်လုံးတွေရှိမယ်ပေါ့နော်ဆိုတော့သူရေဦးကန်ကတော့ကျွန်တော်တို့မိသားစုတွေနဲ့ခုမဲ့ဆိုလို့ရှိရင်တော့တော်တော်ဆင်ပြေတော့တယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီချင်းချင်းရိုးနေတာစာကုန်ပါပြီးသားပေါ့နော်ကဲကျွန်တော်တို့အားဆိုလို့ရှိရင်အပေါ်အခန်းလေးကိုသွားကြည့်လိုက်ရအောင်ကဲကျွန်တော်အခန်းလေးကိုဒီဆက်ကြည့်လိုက်ရအောင်ကျွန်တော်ဒီမိတ်ဆက်ပြီးမဲ့အခန်းလေးကတော့ရောက်ပြီဒါဆိုလို့ရှိရင်လည်းသူက system အစကျွန်တော်တို့တကားရဲ့ system အစအကုန်လုံးဒါ safe ဖြစ်အောင်လုပ်ပေးထားတာပေါ့နော်ကျွန်တော်တို့ကအဆင်မြင့်တဲ့ထဲမှာလည်းပါတော့ကျွန်တော်အထက်ကိုချက်တော့ကြည့်လိုက်ရအောင်ထူးခြားတယ်တစ်ခုရှိတယ်ဒါလေးကဘာလေးလဲဆိုတော့ကျွန်တော်တို့အပြင်ကနေပြီးတော့ကိုယ့်အိမ်ကိုပေါ့နော်အဲ့ဒါလာတဲ့ခါကြလို့ရှိရင်ပေါ့အပြင်ကနေပြီးတော့ဘယ်သူလာလဲဆိုတာကိုကျွန်တော်တို့ဒီကနေပြီးတော့ check လုပ်လို့ရတယ်ပေါ့နော်။ဘာတစ်စိမ်းလားဒါမှမဟုတ်လေကိုယ့်အိမ်လာတဲ့ကိုယ့်ရဲ့အသိမိတ်ဆွေလားပေါ့နော်။ဒါလေးကတော့သူ့ရဲ့လုံခြုံရေးနဲ့ပတ်သက်ပြီးကျန်ကောင်းတယ်သိလား။အထက်ထက်သွားကြည့်ရအောင်။ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့သူ့ရဲ့ဒါ finance လေးရှိမယ်။ဘာလို့တော့ဒီမှာအပြင်သားကနေကြောင်းအလှပြင်လို့ရဖို့တော့ပေါ့ဒီမှာမှန်နေကွာသာရှိပြီးသား။မှန်ကြည့်လို့ရတာပေါ့။โอเคဒါလေးကကျွန်တော်ဒါ main door တကားဒီမှာဒီအိမ်မှာထူးခြားတာထိုးရှိသေးလား तू ကတကားကို तू ကအပြင်တကားအပြင်တကားနှစ်ချက်ထားတာပြီးရဆိုတော့လုံခြုံရေးတကားလုံးဝအဖိုင်းပဲเนาะဟုတ်ကဲ့ဒါဆိုချင်ဒါလုံးဝဒါသူ့ရဲ့ဒါကျွန်းတကားအစ်စ်ဒါကျွန်းပဲကျွန်တော်အဓိကသားကျွန်းတကားကိုပဲအဓိကသုံးထားပြီးတာပေါ့နော်အဲခဲမှာဆိုလို့ရှိရင်ဒါသူ့ရဲ့ဒီကျွန်းပတ်ကေးတွေပဲ तू ကအဓိကထားအသုံးပြုထားပြီးတာပြီးတော့ချင်းကြည့်တာကကျွန်တော်အဝင်တော့မှာဆိုလို့ရှိရင်လည်းကျွန်းတကားသုံးထားပြီးတယ်တိန်လုံးကလည်းကြည့်လိုက်ပါလားအကုန်လုံးကဒီကျွန်းတွေကြီးပဲဝါ view ကတော့တကယ် river view အစ်စ်ကိုတော့ရရှိတယ်။ပြောချင်တာ luxury vibe ဆိုတာအဲ့ဒါကိုပြောတာပဲ။ဟောကြည့်ပါဦးဗျ။ဒါတကယ်ဒါတော့သူ့ရဲ့ river view သူ့ရဲ့ lighting နောက်ပြီးတော့သူ့ရဲ့ဘောနော်လေဝင်အားအရန်ကောင်းတယ် fresh ဖြစ်တာပေါ့ဒီကတော့ပြီးတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် air gun နဲ့ဒီနေရာကိုကျွန်တော်တို့ဒီ slide တို့တကားလေးနဲ့ကျွန်တော်တို့ကကတ်ထားပြီးတာအဲ့ဒါကျွန်တော်အပြစ်တက်ပြီးတော့ဒီစရိတ်တောက်ချင်တာဒါမှမဟုတ်လည်းသင်မထပ်ပြည့်ရမလားသူရဲ့ဒီချေးချင်တာဖြစ်ဖြစ်ပေါ့နော်လုံးဝအဆင်ပြေတာနေရာလေးပေါ့နော်ဘရိုလည်းကြိုက်တာဒီရင်းလေးကိုကျဲတယ်ဗျကျွန်တော် square feet ဆိုလို့ရှိရင်တော့1650 1650လေးရှိတယ်ဟုတ်တယ်18လွာနောက်ပြီးတော့ view ကတော့ကျွန်တော် river view ရတယ် river view လုံးဝအနည်းဆက်ဆုံးပေါ့နော် river view ရဲ့အနည်းဆက်ဆုံးကိုကျွန်တော်တို့ခံစားရမှာလည်းဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒီခန်းရဲ့အဖွဲ့အစည်းကကျွန်တော်2 bedroom မှာ1 master 1 singleကျွန်တော်ဒီအနောက်မှာဆိုလို့ရှိရင်ကျွန်တော်ဒါ TV စင်အားစလုံးဝအကျယ်ကြီးလုံးဝခန့်ခန့်ပေါ့နော်ထားပေးထားတာကုန်ပါဘူးဆို Android ညာစအကုန်လုံးတခါလေးပြင်ဆင်ပြီးသားအဲ့တော့ဆိုတော့ကျွန်တော်တို့ဘရုံးလေးတစ်ချက်တော့ကြည့်လိုက်ရအောင်အဲ့ငန်းမှာစားတွေ့ရသူ့ရဲ့ဒီကိကပိနကစားကုန်ပါဘူးသားနော်ကဲကျွန်တော်တို့ခန်းထဲဝင်ကြည့်လိုက်ရအောင်ဝင်ကြည့်လိုက်ရအောင်ရောက်ရှိတာက master bedroom ပေါ့နော် master bedroom ကကျွန်တော်တို့ဒီ lighting တော့ကပဲဘာဝလိုက်ခင်တယ်လို့တော်လေးတွေကိုပြောရမယ်ပေါ့နော်။မကြည့်လေ။ဘာလဲသူ့ရဲ့ဒီလေဝင်အောင်လို့ကြည့်လိုက်အောင်။အားလုံးကဒါ fresh ပဲ။အဲဆိုဒီမြစ်ပြင်ကိုဖြတ်ပြီးတော့တိုက်လာတဲ့လေကကျွန်တော်ပြောမယ်ဆိုလို့ရှိရင်ဒါလုံးဝဒီ fresh ဖြစ်နေတဲ့ဒါလေပေါ့နော်သိမလား။ကျွန်တော်အပြင်မှာရောက်နေတဲ့လေနဲ့လုံးဝမတူဒီဟာလေ။အဲတော့သူကမြစ်ကိုဖြတ်လိုက်ပြီဆိုသူ့ရဲ့ခြေပုံလေးတွေကတော့ပါလာတယ်ဆိုတော့လုံးဝ fresh ပဲ။လက်ရှိဒါကျွန်တော်ရောက်နေတဲ့ခန်းကတော့ဒါ master room ပေါ့နော်။ဟောဟုတ်ကဲ့ဒါလက်ရှိကျွန်တော်ရောက်နေတဲ့ခန်းကဒါ master room ခန်းဖြစ်တယ်ပေါ့နော်အဲဒီမှာဆိုလို့ရှိရင်သူကဒီညမှာဆိုလို့ရှိရင်ကျွန်တော်ဒါဆိုလို့ရှိရင်ပါပေါ့ဒီသူ့ရဲ့ကတင် queen side တော့ထားလို့ရအကြီးကြီးလေထားလို့ရတယ်ဟုတ်ကဲ့နောက်ပြီးတော့တော်ဒီမှာထူးခြားတာကဒါသူ့ရဲ့ဒါဟိုဟာဝတ်စားပြီးတော့ဟိုကျဲကြီးပဲဟိုမှာတော့ဝတ်စားတွေဒီချိန်ဖို့အတွက်သူ့ရဲ့ဘီရိုထူးခြားတာထူးရှိရသိလားဘာလဲဆိုတော့ကျွန်တော်တို့ဟိုဒီ make up တွေမှာအလှပြန်ပြင်ဖို့အတွက်ကျွန်တော်တိတက်အခန်းလေးတစ်ခုသူ့နေနဲ့ဖွဲ့ထားပေးတယ်ဒီဘက်နောက်မှာဒီခန်းလေးကတော့ကျွန်တော်တို့ဒီ make up တွေပဲအလှပြင်တာတို့ဟိုစားလဲတာတို့ပေါ့ဒါဒီတိတက်နေရလေးပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ make up သုံးဆောင်ပစ္စည်းဒါမှမဟုတ်ကိုယ့်ရဲ့ဒီလက်ဝတ်ရတနာတွေထည့်မယ်ဒီမှာအလှပြင်မယ်နောက်ပြီးတော့ဒီမှာဆိုလို့ရှိရင်သူ့ရဲ့အဝတ်စားတွေဒီမှာဆိုလို့ရှိရင်ဒီခုံချိတ်ဖို့အတွက်အဝတ်စားတွေချိတ်တဲ့တက်တန်းနေရာစခုံပါပြီးသားနောက်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းသူရတာဗီဒီယိုကစပုံပါပြီးသားပါနော်
ကြည့်လို့ရလားအော်ရတယ်ဥပါပြီသားဗီဒီယိုတွေတော့မထည့်တာပဲသိလားဒီဟာကျွန်တော်ဒီမှာဆောင်းနေတာဒီချုံနဲ့အိမ်သားဒါပေမဲ့သူ့ရဲ့ဒီ space လေးမှာတော့သူကလေဒီပတ်တက်ခါစသူကြထည့်ထားပြီးတော့မစိုးလို့ရသေးလားနော်သူ့နေရာနဲ့သူ့ပစ္စည်းတွေအားလုံးကအဝင်ကင်ကြား fit ဖြစ်တယ်လို့တော့ဒီပြောလို့ရတယ်ကြာသိလားဒီမှာလည်းအောက်ကဘိနဲ့တွေကအစပုံပါပြီးသားဒီမှာဒီမှန်ပါဆိုလို့ရှိရင်သူ့ရဲ့လက်တင်ကအစပုံပါပြီးသားပေါ့နော်အဲဒီချိုးအတွက်လိုက်ခါအစပါပြီးသားခင်ဗျကဲကျွန်တော်တို့ဒီမှာဆောင်းခန်းလေးကျွန်တော်တို့ပြပြပြီးပြီဆိုတော့နောက်တစ်ခါလေးကြည့်အောင်တွားကြည့်လိုက်ရအောင်ဗျကျွန်တော်တို့အခုဒီ master နဲ့ single ကြားထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ common toilet လေးတစ်ခုကိုကျွန်တော်တို့ထည့်ပေးထားတာတွေ့ရတယ်ပေါ့နော်ဒီ toilet ဘေးနားမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ single ခန်းကိုကျွန်တော်တို့ဝင်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ထုံးစံအတိုင်းပဲမြင်တွေ့ရမှာတော့ကျွန်တော် river view ပါပဲပေါ့နော်ကျွန်တော်တို့ဒီအခန်းရဲ့ပတ်လည်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ river view ရဲ့အရာတာကိုအပြည့်အဝခံစားရမှာဖြစ်ပါတယ်ကျွန်တော်ဒီမြင်တွေ့နေရတဲ့အရှိမဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒီကန္နာလမ်းမကြီးပေါ့နော်ကန္နာလမ်းမကြီးကိုမြင်ရမယ်ဒီနားမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဘောလုံးကွင်းတွေလည်းရှိရပေါ့လေနော်ဒါ single room သာပြောတာကျွန်တော်တို့ဒါ2ယောက်3ယောက်လောက်အိတ်လို့ရတယ်ပေါ့လေနော်အခန်းအဲ့လိုကျဲတဲ့ထဲမှာတော့ပါတယ်ကျွန်တော်တို့ဒီဘက်ချမ်းမှာဆိုလို့ရှိရင်လည်းဗီဒီယိုကြီးကလုံးဝ high အပြည့်ပဲပေါ့နော်ကျွန်တော်တို့နည်းနည်းချက်ပုံမှာပါရှိတယ်သိလားပုံမှာ cabinet ပါသေးတယ် cabinet ပဲcabinet လေးတွေအကုန်လုံးထည့်ပေးထားတာတွေ့ရနော်သူ့အခန်းနဲ့လေသူသုံးမဲ့ပစ္စည်းတွေရတယ်အားလုံးက fit ကြတယ်ပြောလို့ရတယ်ပိုလိုနေရာမရှိဘူးပေါ့နော်ဒီတော့ဆိုဒီအိမ်ကမှာအိမ်ကကြည့်ဒီချင်မှာတော့ဒီကစ်ချင်းကလည်းကျွန်တော်တို့ဒီမှာတတိထားမိလာတော့မသိဘူးအတွင်းခန်းနေဆိုလို့ရှိရင်တော့ baron ခန်းတွေကလွယ်လို့ကျွန်တော်တို့ဒီတခြားအခန်းတွေအဝင်ဝါမှာဆိုလို့ရှိရင်တော့ကျွန်တော်တို့အကုန်လုံး slide door လေးနဲ့ဆင်ပေးထားတာကိုတတိထားမိရပေါ့နော်ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ဒါအဝတ်တွေပါတွေဆိုလို့ရှိရင်လည်း wig short set တွေထားလို့ရတယ်အဝတ်တွေပါတွေဆိုလို့ရှိရင်လည်းလှမ်းလို့ရတယ်ဒီမှာပဲနောက်ထပ်တစ်ခုအနေနဲ့ကကျွန်တော်တို့ kitchen ထဲမှာဟိုပဲဒီမှာဆိုလို့ရှိရင်ကျွန်တော် cabinet တွေပါထည့်ထားပေးတယ်ဗျအခုကျွန်တော်တို့ဒီမှာဆိုလို့ရှိရင်အညော်ရထွက်ဖို့တယ်ပေါ့နော်ဒီကားလေးဖွင့်လိုက်ပြီဆိုတော့ကျွန်တော်တို့အပြင်အညော်ရထွက်ဖို့တယ်ပေါ့နော်ခဏပေါ့တော့ဘာဆိုလို့ဒီမောက်ပါပြီးတာပေါ့နော်โอเคအဲ့ကျွန်တော်တို့ပါနော်တော့ဟုတ်ပြီဒါဆိုခုလိုကျွန်တော်ကမိတ်ဆက်ပေးတဲ့အိမ်ကတော်ကြီးလို့တော့ပေးလို့ပါပြီပေါ့နော်ဟုတ်ကဲ့ကိုပြီးတော့ဒီမှာထူးခြားတာတစ်ခုရှိတယ်အပါလို့သိလားကျွန်တော်လည်းဝင်ချင်းတတိထားမိတယ်ကိုအပါလေအဲ့ဒါတော့ကျွန်တော်ဒီမှာဝင်တာနဲ့ကျွန်တော်တို့ cabinet တွေကိုတကောင်ဆင်ပေးထားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီအခန်းတွေအတွင်းတွေရောအပြင်တွေရောအကုန်လုံးကိုဒါ cabinet တွေပဲပြင်ဆင်ပေးထားတာကျွန်တော်တို့ပေါ့နော်ဒီတွေးလုပ်ခဲ့ဘူးတဲ့အခန်းရှိတယ်ဒါပေမဲ့ဒီမှာကျတော့ထူးခြားတာကကျတော့လေသူကအိမ်ခန်းမှာလည်းအော် cabinet ပြီးတော့အိမ်ခန်းထဲမှာဆိုလို့ရှိရင်အပေါ် cabinet အောက် cabinet ပြီးတော့အားလုံးကိုသူ့နဲ့ထိန်းထားပြတယ်ဆိုတော့ပြောမဲ့ဆိုလို့ရှိရင်ဒီအိမ်မှာပေါ့နော်ပစ္စည်းပါဆိုတော့ပွားမနေတော့ဟုတ်တယ်ခန်းလေးကသူ့ဟာသူထိန်းထားရုံပဲပေါ့နော်တော့အဆင်ပြေခန်းလေးရဲ့ location ကိုတစ်ချက်ကျွန်တော်တို့ပြန်ပြီးတော့ရှင်းပြပေးပါမယ်ကျွန်တော်ဒီအခန်းလေးကဆိုလို့ရှိရင်တော့ကျွန်တော်တို့အလုံမြို့နယ်ကန္နာလမ်းပေါ်မှာတည်ရှိပြီးတော့ကျွန်တော် Paragon Resident ရဲ့18လမ်းမှာတည်ရှိပါတယ်ကျွန်တော်တို့ square feet အနေနဲ့ဆိုလို့ရှိရင်တော့1654 square feet ရှိတယ်ကျွန်တော်တို့ baron ကဆိုလို့ရှိရင်တော့2 baron ဖြစ်ပါတယ်ကျွန်တော်တို့1 master 1 single ပါကျွန်တော်တို့အခန်းရဲ့ decoration တွေကလည်းအကုန်လုံးပြင်ဆင်ပြီးတာအကုန်လုံးဒါကျွန်တော်တို့ furniture တွေကစအကုန်လုံးထည့်ပေးပြီးတာပေါ့နော်ဈေးနှုန်းတွေကကျွန်တော်တို့14,000နဲ့မှ900ဖြစ်ပါတယ်ဗျအခြားသော interview နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့အသိဉာဏ်နဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Check Property ရဲ့ website ရဲ့ application မှာဝင်ရောက်ပြီးတော့လေ့လာလို့ရပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ကျွန်တော်တို့ Check ရဲ့ဆောင်မှုတိုင်းချိန်နဲ့ချိန်ရှိရင်ချိန်လို့ရပြီ